ကျွန်တော်တို့ဒီနေ့ဆက်ကြည့်မယ်ဓမ္မထဘာဝနာကမ္မထာရဲ့နာမည်ကအာဟာရပတိကူလတိညာကမ္မထာဖြစ်ပါတယ်အာဟာရဆိုတဲ့အတွက်စားသုံးအပ်တဲ့အစာအာဟာရတွေပေါ်မှာလို့ပြောတဲ့အတွက်စားသုံးအပ်တဲ့အစာအာဟာရတွေဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အလုံးလေးပုံစံနေနဲ့စားလို့ရတဲ့အစာမှန်တမျှစာရရီ၌ပฏิကူလဆာဆက်စုပ်ဖွဲလက္ခဏာပေါ်လာအောင်တင်ညာဆိုတော့မှတ်သားတဲ့သဘောဒါလေးတွေရဲ့အဓိပ္ပာယ်ကမဆွဆောင်းမှာပါပြီးသားဖြစ်ပါဒါပေမဲ့ပါဠိအရှေ့ကြီးကိုကျွန်တော်တို့ဖြတ်ပြီးတော့ကြည့်ရမယ်အဟာရီစာသုံးအပ်သောစာသုံးအပ်တဲ့ဘာတွေလဲဆိုရင်အစာအစာနဲ့ဘာနဲ့တွဲလိုက်တော့အဟာရရူ၌ပฏิကူလာဆိုဆက်စုပ်ဖွဲ့လက္ခဏာပေါ်အောင်ဆက်စုပ်ဖွဲ့လက္ခဏာဆိုအမှန်အသားပေါ့နော်လက္ခဏာပေါ်အောင်တင်ညာဆိုမှတ်သားတဲ့သဘောဒါဆိုရင်အာဟာရပฏิကူလာတင်ညာဆိုအစားအသောက်တစ်ခုကိုစားလိုက်တာနဲ့တပြိုင်နက်အဲ့ဒီအစာတော့ပေါ်မှတက်မဲ့မှုတွေလည်းမဖြစ်အောင်ဆက်စုပ်ဖွဲ့ဓာတ်လက္ခဏာတွေကိုစင်ကျင်ပြီးတော့သုံးဆောင်မှတ်သားခြင်းကိုအာဟာရပฏิကူလတညာလို့သုံးပါတယ်ဒါအသေးစိတ်အနေနဲ့ကျွန်တော်တို့နောက်ပိုင်းတွေကြာရင်ကျင့်စဉ်ပိုင်းတွေပဲကြာရင်ဒီကမ္မထာနေဒီပညာဉာဏ်အားကြီးတဲ့ကမ္မထာနေတနည်းအားဖြင့်ပညာဉာဏ်ကိုအထောက်အပံ့ပြုသောကမ္မထာများဖြစ်တဲ့အတွေ့ကျွန်တော်တို့နောက်ပိုင်းကျင့်စဉ်တွေကြာရင်ကျွန်တော်တို့ဝိသုဒ္ဓိမေတ္တုဘာလို့ဆိုတာအသေးစိတ်ကိုသင်ရပါတယ်အဲ့ဒီနေရာမှာသုံးဆောင်တဲ့အစာဟာရတွေပေါ်မှာဆိုလေဒီအစာဟာရတခုကိုပကံနေအရင်နဲ့ခွက်တွေနဲ့ဆိုတာစပွဲတွေပါတွေပေါ်မှာတက်တက်ရက်ရက်လှက်လှက်ပါပါကူကျမတို့တွေဆိုပြင်ဆင်ပြီးတော့စားလေးရှိကြတယ်ပေါ့နော်စားတော့ဆိုင်တို့ဘာလို့သွားစားရင်လဲဓာတ်တွေကိုမလှက်လှက်အောင်ပြင်ဆင်တဲ့အတွက်ကြောင့်ကျမတို့ကအစာဟာရတွေပေါ်မှာတက်မဲ့တဲ့စိတ်တွေထောင်လွှားတဲ့စိတ်တွေဒီပေါ်တွေမှာဖြစ်လာကြတယ်ဒါကြောင့်ဒီနေရာမှာစားတော့တဲ့အစာဟာရတွေပေါ်မှာဆက်စုပ်ဖွဲ့လက္ခဏာပေါ်ယံဖြစ်တဲ့အတွက်ကြောင့်ဒီအစာတောက်ဒီပကံဒီခွက်တွေထဲမှာထားထားလို့ရှိရင်တင့်တယ်သေးတယ်။နောက်ဆုံးကိုယ့်ရဲ့ခန္ဓာနဲ့ဆက်လာပြီဆိုလက်နဲ့ထိလိုက်ပြီဆိုရင်ပဲကျမတို့ကဒီဟာဒီဟာလာတိုးလွယ်သွားပြီတဘာဝရှိတယ်။ကျမတို့ရဲ့ဒီခန္ဓာကိုယ်မှာဒါကြောင့်တော်ကောင်းကြီးတွေကလည်းပြောပါတယ်တရားသဘောနဲ့ကြည့်လဲဆိုကျမတို့ရဲ့ဒီခန္ဓာကိုယ်မှာပုတ်တဲ့အပုတ်တဲ့ဆိုတာရှိပြီးသားပဲ။ဒါကြောင့်အစာတောက်တွေနဲ့သွားထိလိုက်ရင်လက်တွေပါရင်းနဲ့ကျမတို့မကင်ကြဘူးဆိုရှေးတုန်းကကျမတို့တုံတင်ဆုံးမကြတော့ကျမတို့ကအစာအသောက်တွေရာသီဥတုပူတဲ့အချိန်မျိုးဆိုရင်ကျမတို့ဟလာလက်နဲ့မကင်မိအောင်လက်နဲ့ကင်လိုက်တာနဲ့ဒါပုတ်သွားတဲ့သဘာဝတိုးသွားတဲ့သဘာဝရှိတယ်ပေါ့ဒါကြောင့်ကျမတို့လက်တွေနဲ့ထိလိုက်ပြီးနေလိုက်ပြီးဆိုရင်မယ်လူတိုင်းကဟလာနေပေးတာသူများနေပေးတာဆိုသိမစားချင်တော့ဘူးเนาะဒီနေရာမှာခန္ဓာကိုယ်နဲ့ဆက်လာတဲ့နေနောက်တစ်ခုကျမတို့ရဲ့ဗဇက်ထဲကိုရောက်လာပြီးအလောင်းငုံထားရုံပဲမဝါသေးဘူးဆိုလေဒီအစာရသည်တက်မဲ့ဖွယ်မရှိတော့ဆက်စုပ်ဖွယ်ရကောင်းလာတယ်။အဲဒါကြောင့်ကျမတို့တိတ်ပြီးတော့ချစ်ကြတဲ့မိဘနဲ့အမေနဲ့သားသမီးတွေဒါငယ်တုန်းသာလင်အမေငုံကြွေးတာအမေဝါကြွေးတာစားကြတာလေဒီလိုရွယ်ကြတော့မှအမေကဝါကြွေးမယ်ဆိုလည်းမစားတော့ဘူးဒါသဘာဝပဲကိုဘလောက်ချစ်တဲ့သူပဲဖြစ်ဖြစ်ပေါ့နော်ဒီနေရာမှာတကငုံထားရုံစိတ်မုတ်တော့ပဲတစ်ချက်နှစ်ချက်ဝါပြီးပြီဆိုရင်ပဲကိုဘကိုပါဇက်ထဲမှနေတော့မမြင်ရတော့စက်မြိုချတာပေါ့ကိုယ့်အကူတစ်ချက်နှစ်ချက်ဝါပြီးတော့ပြန်ထွေးထုတ်ကြည့်ထွေးပြီးလို့ရှိရင်ပြန်ကောက်စားမလားဆိုမစားချင်တော့ဘူးဒါတဘာဝအဲ့ဒီကနေပြီးတော့ညံ့အောင်ဝါလိုက်ပြီးဆိုပိုဆိုးသွားပြီးနောက်တစ်ခုလေချောင်းနဲ့ရောက်သွားပြီးပြန်ထုတ်ကြည့်နောက်ဆုံးအဆင့်ဆင့်အစာအိမ်နဲ့အစာသစ်အိမ်နဲ့ရောက်သွားပြီးနောက်ဆုံးကျင်ကြီးကျင်ငယ်စွန့်တဲ့အထိဒီနေရာမှာအစာတစ်ခုကိုမြင်လိုက်တာနဲ့နောက်ဆုံးစွန့်လိုက်တဲ့အနေအထိဒါကိုမြင်အောင်စင်ကျင်နာကိုအဟာရပฏิကူလတင်ညာဒါအစာတောက်ပါစားမြိုတဲ့အခါမှာလဲစင်ကျင်ရတယ်ပြီးလို့ရှိရင်မကြေကျက်ခင်လဲစင်ကျင်ရတယ်ကြေကျက်ပြီးရင်လဲစင်ကျင်ရတယ်ဒါအစာတစ်ခုလွယ်လွယ်ကူကူရတာတကယ်သူတော်ကောင်းကြီးတွေကြတော့ဒီအစာတောက်ကိုစားတဲ့အခါမှာဒီအစာအရတစ်ခုရဖို့ဆိုတာကျမတို့လူပုဂ္ဂိုလ်တွေအတွက်ကတော့ဒါဘာမှမခက်ဘူးပေါ့နော်ခါကိုပဆန်နဲ့ကိုစီမံချက်ပြုတ်စားဖရာရဲ့သားတော့ယဟန်နေကြတော့ဒီအစာတောက်ကိုတစ်ခုကိုရဖို့ဆိုတာစွန့်ခန့်ရွာရောက်တဲ့အထိတွားရတဲ့ဒုက္ခရှိတယ်ပြီးလို့ရှင်ပြန်လာတဲ့ဒုက္ခရှိတယ်အဲ့ဒီလိုသွားတဲ့နေရာမှာကျမတို့တွေဟာလာဈေးတွေပါတွေသွားရင်လည်းဒါဆင်ကျင်လို့ရတာပေါ့အစာတစ်ခုအနေနဲ့ဒီနေရာမှာသွားတဲ့နေရာမှာဟာလာရွာလန်းလေးကိုသွားရတာရှိတယ်တခါလေအင်ဂျိုအင်ချားတွေသွားရတာရှိတယ်တခါတလေကျရင်သုတ်တန်ဒစပြင်တွေဖြတ်ပြီးတော့သွားရတာလည်းရှိတယ်ဒါကြောင့်သွားရတဲ့ဒုက္ခပြန်ရတဲ့ဒုက္ခဒါအစာလို့ပြောရင်
အသွားအပြန်တည်းဟူသောဂမနဒါဆင်ခြင်ရတယ်။ပြီးရင်ရှာမီးရတဲ့နေရာမှာတန်ဃာတော်များကြတော့ဒီဆွန်းတနတ်ကိုရဖို့အရေးကိုဟလာအိမ်စင်ရွာစင်အလျောက်ကိုဆွန်းခံလှည့်လေရတယ်။ကျမတို့လူတွေကြရင်လဲဈေးတစ်ခုသွားရတယ်ဆိုအသွားအပြန်ပေါ့အိမ်ရှင်မတွေဆိုဒါပိုဆင်ခြင်လို့ရသေးတယ်။ဈေးဝယ်ရတာသွားရတာပြန်ရတယ်ခကြီးနော်ဒါတွေရှိမယ်ပြီးရှာမီးရခြင်းပရိယေတနာအစလို့ပြောရင်ပရိယေတနာဆိုရှာမီးခြင်းပဲကျမတို့ဒီအစားအသောက်တကူဝယ်ဖို့ဆိုတာကျမတို့အရင်ဆုံးပါရလောက်ရလဲဆိုရင်ငွေကြေးပတ်စံရှာရသေးတယ်ရှာပြီးလို့ရှိရင်တခါဒီပတ်စံကိုကင်ပြီးပါပြီတဲ့ဈေးထဲမှာဘာတွေများဝယ်ရင်ကောင်းမလဲဆိုရှာပြန်တယ်နော်ဒါကြောင့်ဒီနေရာမှာတန်ဃာတော်များကြတော့ဘာလို့ရလဲဆိုဆွန်းခံအသွားအပြန်ရှာမီးရခြင်းပရိယေတနာသုံးဆောင်ရခြင်းပရိဘောကဆိုအသုံးဆောင်ခွက်ရောက်တွေနဲ့မထည့်ပဲနဲ့လည်းမရဘူး။အိုးတွေခွက်တွေနဲ့လည်းချက်ပြုတ်ရတယ်။ပြီးရင်ပကံတွေပါတွေနဲ့လည်းဟလာတေခင်းရတယ်စသည်ဖြင့်နောက်ဆုံးကြရင်ခုနပြောတဲ့စားမျိုးချင်းပြီးရင်ခြေမခြေချက်ခင်ခြေချက်ခင်နဲ့နောက်ဆုံးအဆင့်ထိဆက်ဆုပ်ဖွဲ့ရာလက္ခဏာပေါ်အောင်မှတ်သားခြင်းသဘောတည်းအာဟာရေသတိကူလတင်ညာလို့ပြောတယ်။ကဲဒါပြီးလို့ရှိရင်ဒီရလေးနဲ့ပတ်သက်ပြီးတော့အကျံမဲ့ကျွန်တော်တို့ပြောပါမယ်။ဒီကမ္မထံတို့သည်ပညာဉာဏ်အားကြီးသောသူများနဲ့ဒါတင့်တော်သလိုတစ်ဖက်ကကြည့်ရင်လေဒီလိုဆင်ခြင်ရင်ကိုယ်တန်တန်မှာပညာဉာဏ်တွေတိုးပွားစေနိုင်တယ်လို့သိရတယ်။ပြီးရင်နောက်ကမ္မထံတစ်ခုကစတုဓာတုဝဝထံစတုဆိုတာကလေးဓာတုဆိုတော့ဓာတ်ဝနှလုံးလာတယ်ဝဝဌာနကနေလာတဲ့အတွေ့ဝဝဋ္ဌာနဝဝဋ္ဌာနကိုကျမတို့ကပါဠိကိုမြန်မာမှုပြုလိုက်တော့အသက်ကလေးတင်လိုက်တော့ဝဝဋ္ဌံစလုံးပေါင်းရေးရင်ဒီနေရာမှာဝနှစ်ခုဆင့်တက်တယ်ဆိုတာသတိထားရမယ်ဟုတ်ပြီနော်ဒါကြောင့်စတုဆိုတော့လေးဓာတုဆိုတော့ဓာတ်ဝဝဋ္ဌာနဆိုတာပိုင်းခြားဆင့်ကျင်နော်ပိုင်းခြားဆင့်ကျင်ခြင်းခုနကမှတ်သားခြင်းဒါကပိုင်းခြားဆင်ခြင်းချင်းဒါဆိုရင်ဘာတွေကိုပိုင်းခြားဆင်ခြင်းလဲဆိုတော့ဓာတ်လေးပါပေါ့ဒါဆိုရင်မိမိရဲ့ခန္ဓာကိုယ်မှာဓာတ်ကြီးလေးပါပဲဖြစ်နေအောင်ပိုင်းခြားဆင်ခြင်းတာကိုစတုဓာတုဝဘောထံအဲ့တော့ကိုယ်ခန္ဓာကိုယ်မှာဓာတ်လေးပါပဲဖြစ်အောင်ပိုင်းခြားဆင်ခြင်းมาတယ်ဆိုတော့ကကျမတို့အခေါ်ဝေါ်ပြည့်ညက်တွေဘာမှမပါတော့မိမိရဲ့ခန္ဓာကိုယ်မှာဓာတ်ကြီး၄ပါးဆိုရဲဓမ္မမိတ်ဆွေတို့ရုပ်ပိုင်းတော့အတင်နေဓာတ်ကြီး၄ပါးဆိုရင်ပထဝီအာဘောတေဇောဝါယောပထဝီအာဘောတေဇောဝါယောဆိုရဲဓာတ်ဒီရုပ်တရားလားနံတရားလားရုပ်တရားဘောဒါရုပ်ပဲဘောဟုတ်လားရုပ်တရားဆိုတော့ကိုယ်ခန္ဓာကိုယ်ရဲ့ရုပ်ကြီးကိုဆိုတော့ကျမတို့ကသင်ခဲ့တယ်ရုပ်ပိုင်းမှာသင်ခဲ့တယ်ရုပ်ပေါင်း28ပါးလို့ကျမတို့သင်ခဲ့တယ်ဟုတ်တယ်လားရုပ်ပေါင်း28ပါးတဲ့ကဘာအဓိကမှန်မှာလဲဆိုရင်ဓာတ်ကြီး၄ပါးကိုပဲယူရတော့ဓာတ်ကြီး၄ပါးဆိုတဲ့အတွက်ကြောင့်ကျမတို့ကဒီခန္ဓာကိုယ်ကိုများသောအားဖြင့်ဟုတ်လားဘိဓမာရိပါရိမသင်ထားရင်ကျမတို့ကသိနေတာဒါကတော့လက်ဒါကတော့ခေါင်းဒါကတော့သပင်ဒါကတော့မျက်လုံးဒါကတော့သွားအဲဒါကတော့အသေးနှလုံးဒါကတော့တွေးဒါကတော့နှက်ဒါကတော့မျက်ရည်ဒါကသွေးအဲဒါကတော့ကျင်းငယ်ဒီလိုပဲကျမတို့ယူထားဘူးတယ်ဒါဆိုကျမတို့သိနေတာတွေအကုန်လုံးကပြည့်ညံ့ level နေနဲ့ရွယ်သိထားတယ်အဲ့ဒီတော့ဒီနေရာမှာတရားကိုရှုမှတ်လာပြီဆိုရင်ဒါစတုဓာတုဝဝထံဆိုတော့သပင်လို့တွေ့ရင်တောင်မှသပင်ကိုအာယုံပြုကြည့်ဘာဓာတ်ရှိသလဲထင်ရှားတာကိုပြောရင်ရုပ်နေနဲ့ပြောတော့ဟဲ့လားသပင်မှာအောက်ဝင်နေဘောကရုပ်ရှိတယ်ပါကျွန်တော်တို့ရှောက်ပြောလို့ရတာပေါ့ဒါမဲ့ဓာတ်ကြီး၄ပါးပဲဆိုသပင်မှာဘာရုပ်ဒီဘာဓာတ်ဒီထင်ရှားလဲလို့ကြည့်သပင်ကိုကင်ကြည့်လိုက်ရင်တွေးကြည့်စမ်းသပ်လို့ရတဲ့သဘောရှိကြည့်သပင်မှာမာတဲ့သဘောပြောတဲ့သဘောပေါ့ဒါဆိုရင်ဒါသည်ကျွန်တော်တို့နောက်ပိုင်းနေကြရင်ကာယကတာတတိတုံးကနော်32ကွဋ္ဌာသဆိုကျွန်တော်တို့သင်ခဲ့ဘူးတယ်သပင်မွေးညှိချေတဲ့လက်တဲသွားအေဒူရေပါစသည်ဖြင့်ယူခဲ့တဲ့နေရာမှာဒီ20ပါးသောကုဋ္ဌာတာတို့ဒီပထဝီတွေထင်ရှားတဲ့အတွက်ဒါကိုပထဝီကုဋ္ဌာတာ20လို့ကျွန်တော်တို့မှတ်ခဲ့ရတယ်။ဒါကိုကာယကတာတတိဆိုရင်ပထဝီကုဋ္ဌာတာ20ကိုလည်းမှတ်ရတယ်။ပြီးရင်အာဘောကုဋ္ဌာတာဆိုတဲ့တဲခြေတလိပ်ပြီးသွေးခြေမျက်ရည်စသည်ဖြင့်နောက်ဆုံးဒရွေးနှက်တွေအစေခြင်းငယ်တွေအထိပေါ့ဒါတွေကအာဘောကုဋ္ဌာတာ12ရှိတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်မှာကျွန်တော်တို့မာတဲ့သဘောပြောတဲ့သဘောဒီ20ရှိမယ်။ဟလာဖွဲ့စည်းယိုစည်းတတ်တဲ့သဘာဝသည်စနစ်ရှိမယ်အခုဆိုကျမတို့ဆိုအဲ့တော့ချွေးတွေယိုကြတယ်
ဟာလာဒါဒီကျွေးလို့မယူလိုက်တော့ယိုစီးနေတဲ့သဘောလေးကိုပဲအာယုံပြုတ်ချင်ဒါအာဘောတွေပဲညက်ရီတို့ဘာလို့ဆိုအခုဆိုဖွဲ့နေတယ်အကြောင်းတစုံတစ်ခုကြောင့်ပူရင်လဲညက်ရီဆိုတာကြက်တတ်တယ်ဟာလာအခိုးတွေမှုန်လို့ဆက်လာရင်လဲညက်ရီဆိုတာကြက်တတ်တယ်စိတ်ဆင်းရဲရင်လဲညက်ရီဆိုတာကြက်တယ်ပျော်ရင်လဲဆိုစိတ်နဲ့လဲပတ်သက်ရည်ညက်ရီကသွားတယ်ဟုတ်တယ်လားအပွေးနဲ့ဆိုင်ရောမကြတတ်ဘူးလားအစားအသောက်နဲ့ပတ်သက်လာရင်လည်းငရုတ်သီးတွေဆက်သွားမယ်အာကြာဆိုင်ဟင်းကားတို့ဘာလို့ဟင်းကားပူပူတွေတောက်ရင်လည်းမြဲဆိုဒါတွေကိုကြည့်ရင်ဒီနေရာမှာအခုနေဆိုဖွဲ့စည်းနေတယ်နောက်တစ်ချိန်ချိန်ကြလို့ရှိရင်အကြောင်းတိုက်ဆိုင်ရင်ခုနပြောတဲ့စိတ်ကြောင့်တော်လကားဥဒုကြောင့်တော်လကားအာဟာရကြောင့်တော်လကားဒီမြဲရည်ဒီယိုစီးတဲ့သဘောလည်းပြောင်းသွားနိုင်တယ်ဒီသဘောလေးတွေပေါ့နော်စသည်ဖြင့်ဆိုတော့ခုကျမတို့ရဲ့ဒီခန္ဓာကိုယ်မှာအာဘောဆိုတဲ့ကုဋ္ဌာတာ၁၂ရှိတယ်ဒါဆိုရင်ပထဝီကုဋ္ဌာတာ20အာဘောကုဋ္ဌာတာ7ပေါင်းလိုက်32ကုဋ္ဌာတာကိုအနုလုံပတိလုံအစင်ဆုံးစင်စင်ကျင်အောင်ကာယကတာတတိလို့ကျမတို့မှတ်ခဲ့ရတယ်ဟုတ်ပြီနော်ဒါကာယကတာတတိကာယကတာတတိထဲမှာ32ကုဋ္ဌာတာဒါပေမဲ့ခန္ဓာကိုယ်မှာဒီပထဝီနဲ့အာဘောကြီးပဲရှိတာမဟုတ်ဘူးကျမတို့ဝါယောလည်းရှိသေးတယ်တေဇောလည်းရှိသေးတယ်ဆိုရှားသေးတယ်တေဇောကုဋ္ဌာတာတော့ဘာလို့ဆိုကျမတို့ဟလာခန္ဓာကိုယ်မှာပူနေတဲ့ကင်လိုက်လို့ရှိပူနေတဲ့သဘောလေးတွေဒါငွေရဲ့သဘောလေးဆိုဒါကိုငွေဒေဇောတွေလည်းရှိနိုင်တယ်။ပြီးရင်ခန္ဓာကိုယ်မှာရင့်ကျက်လောက်အစာအသောက်တွေစားလိုက်ရင့်ကျက်အောင်လုပ်တဲ့ပါစကဒေဇောမျိုးတွေလည်းရှိသေးတယ်။ဒါနောက်ပိုင်းနေသင်ရမှာဒါဒီကမဆန်းဆိုသင်ရုံသင်ရပြီ။နော်ဒီကမထန်းကိုအသေးစိတ်ရှုွက်ဆိုရင်ဒေဇောကုဋ္ဌာတာဘာတွေရှိသလဲ။နောက်ကျမတို့ဖြားနေလေဖြားတဲ့အချိန်မှာလည်းဒါဒေဇောတွေရှိတယ်ဒါနောက်တစ်ခုကျမတို့ဟလာဖျားတဲ့နေရာမှာအဖျားတွေတိတ်ကြီးပူလွန်းလောင်လွန်းလို့អော်နေရတာเนาะကျမတို့ဟလာအင်းကြီးတွေဘာတွေတော့မကတ်နိုင်တော့အပူချိန်တွေတိတ်ကြီးကျမတို့ခုခေတ်ကတော့ရေနွေရေခဲတွေဘာတွေအုပ်ပေးရတာပေါ့ခြေတုံးကဆိုရင်တော့ဟလာရေပတ်တွေနဲ့တိုက်ပေးရတယ်စသည်ဖြင့်ပြီးရင်တနခါရေချဲလေးကလမဲ့ချဲချဲလေးစသည်ဖြင့်လိမ့်ပေးရတယ်អော်လွန်းပူလောင်လွန်းလို့អော်ပြီးလူးလိမ့်နေတဲ့တေဇောမျိုးလည်းရှိသေးတယ်ပြီးရင်တနေ့နဲ့တနေ့ငယ်စဉ်ကနေဒီရွယ်ထိနောက်ထီးတဲ့ကြီးသွားတဲ့ရွယ်ထိရင့်ကျက်လောင်အိုမင်းအောင်လုပ်တဲ့တေဇောမျိုးလည်းရှိသေးတယ်ဆိုပြီးတော့တေဇောကုဋ္ဌာတာတွေလည်းကျမတို့သင်ရတယ်တေဇောကုဋ္ဌာတာ၄ပါးရှိတယ်ဝါယောဝါယောကုဋ္ဌာတာဆိုလို့ရှိရင်ကျမတို့အခုအသက်ရှူနေတဲ့ဝင်လေထွက်လေဆိုတာလဲဝါယောထဲမှာပါတယ်အခုလက်တွေပါလေခြေတွေလှုပ်ရှားနေတာလဲဝါယောထဲပါတယ်ပြီးရင်ကျမတို့အခုဟလာအင်္ဂါကြီးငယ်တွေကဒါလှုပ်လို့ရတယ်ဆိုတာဒါဝါယောကြောင့်ပေါ့နော်ခေါင်းလည်းချိုးလို့ရတယ်ခြေထောက်တွေလက်တွေဒါအင်္ဂါကြီးငယ်ထဲမှာရှောက်တာပြီးရင်ဥတွေဟလာသွေးတွေကြားတွေထဲမှာတွားနေတဲ့ဝါယောမျိုးလည်းရှိတယ်ပြီးရင်အထက်ကိုဆန်တက်တဲ့လေလည်းရှိတယ်မြို့သေးစကားအောက်ကိုစုံစင်းတဲ့လေလည်းရှိတယ်ဆိုဝါယောကုဋ္ဌာတာ6တေဇောကုဋ္ဌာတာ4ပေါင်းလိုက်ရင်30ပြီးရင်ပထဝီကုဋ္ဌာတာ20အာဘောကုဋ္ဌာတာ12ဆိုပေါင်းလိုက်ရင်ဒီခန္ဓာကိုယ်ကြီးမှာပထဝီအာဘောတေဇောဝါယောရေလို့ဓာတ်ကြီး၄ပါးအနေနဲ့ယူလိုက်လို့ရှိရင်ကုဋ္ဌာတာပေါင်း42ကုဋ္ဌာတာရှိတယ်เนาะဒါဟုတ်42ကုဋ္ဌာတာ42ကုဋ္ဌာတာအနေနဲ့ကျမတို့စင်ကျင်တဲ့နေရာမှာပထဝီကုဋ္ဌာတာက20အာဘောကုဋ္ဌာတာ12တေဇောကုဋ္ဌာတာက၄ဝါယောကုဋ္ဌာတာ6ဆိုပြီးတော့ဒါကစတုဓာတုဝဝဋ္ဌံကမထံကိုစင်ကျင်တော့မယ်သူကဒါကိုကြိုပြီးတော့သိထားဖို့လိုအပ်တယ်။နော်အဲ့ဒါရှုွက်တွေကြရင်လဲဒါသင်ပေးတယ်ပေါ့။ကျေးဇူးတော်ရှင်ဖောက်ဆရာတော်ဘုရားကြီးတို့ရဲ့ရိတ်တာမှာဆိုရင်စတုဓာတုဝဝဋ္ဌံကမထံကိုအဓိကဒါသင်ပေးလိမ့်ရှိတယ်။နော်ကျမတို့အာနာပါနကမ္မထံရဲ့သတုဓာတုဝဝဋ္ဌအာနာပါနကမ္မထံကြတော့ဇန်တမာတိတွေထူထောင်ပြီးတော့သွားတဲ့လမ်းတမထယာနိကဆိုတာတမထကိုအခြေခံပြီးတော့ဝိပဿနာကူးတဲ့ဇန်နေနဲ့တမာတိတွေထူထောင်ပြီးမှဝိပဿနာကူးမဲ့ပုံကူများကြရင်အာနာပါနသင်ပေးတယ်တချို့ကြတော့အပနာတမာတိတွေမထူထောင်တော့ဘဲနဲ့ရိုးရိုးဥပ္ပစာရတမာတိကနေပြီးတော့ဇန်နိနာနေဝိပဿနာကူးမဲ့သူဆိုရင်သတုဓာတုဝဝဋ္ဌကမ္မထံကိုသင်ပေးတယ်ဒါဆရာတော်ဘုရားဟိုးတော့ကစားစွာကမ္မထံနေပေးတဲ့အခါမှာဒီနည်းနဲ့သွားတာပေါ့အဲ့တော့နောက်ပိုင်းနေကြတဲ့အခါကျတော့အာနာပါနကမ္မထံနဲ့အပနာသမာဓိတွေထူထောင်တဲ့ယောဂီတွေကြာရင်လဲဒါလဲသင်ပေးလိုက်တာပဲเนาะဒါကြောင့်ကျမတို့တွေဆိုလဲဒါတွေကအထုတ်ခဲ့ဘူးပါတယ်အဲ့တော့ဒီနေရာလေးတွေမှာဆရာတော်ဘုရားတို့ဒါသင်ပေးတဲ့နေရာကြာရင်လဲပထဝီအာဘောတေဇောဝါယောဒီဓာတ်ကြီး၄ပါးကိုကျမတို့ကစင်ကျင်ပြီးဒီဓာတ်သဘောကိုထင်ရှားအောင်ကျမတို့ကရှုပါတယ်ရှူရင်ရှူရင်နဲ့နောက်ဆုံးဒီခန္ဓာကိုယ်မှာဓာတ်ကြီး၄ပါးကလွဲ၍ဘာမှမရှိတော့ဘူး။သဘင်လဲရှာမတွေ့တော့ဘူး။ဟုတ်လားကျမတို့ခုနပြောတဲ့မျက်ရည်တို့ဘာတို့တွေလည်းမရှိတော့ဒီဓာတ်သဘော၄ပါးကလွဲလို့
Bama Mashiro Rao, Mien Aung, Wawotan, Bainta Sinjinese Ro, Arilo Sinjinadi, Paye Lole Soye, Pinya Sedeye Loba, Dabinya Nedora. D. Arabidigula Tinya Jaro, Deago Jin, Tinya Sedeye. Kajan Hujaman, the Matakamatan Lise, Tinware, Niyama, Deago Lady, Yau Kalu Yara Lady, Piodore. Another is save us, that is Sedeye. Hobino, another is save us, eh? That is it today. Mita soe, Adoda say today. Karuna soe, Karuna say today. Murida soe, Murida say today. Hala Ubika soe, Tataramas, Misa Dada say today. A good Ari Badigula, Dinya soe, Dinya say the day, Lolota. Saduda do Wawatazo, Kemeta, Ayungaro, Deliva. She need a beggar gene, Nianedora. Ari Badigula, Dinya so, Kemeta, Ayunga, Sadaude, Sahada. Pelu the bone, mamma, she needed the boa, tignani, loloma. Pani ne doams, sesso quea boan. Sadu radu wawatan, kemetan, ayunga, teji leva. Eri mao, teji leva ve si a, mimi masi de yodiari, a colo, deliva ve si a, panebre begadin, a shoe gang, a shoe nyan, bo, shoe de bega, tigna, a lolo bama. Nita gemetan, so ye, shoe de ayun bega doye, tatawa, tigna. Tokita, Tokita, Tatawa, Dinya, Shure Bega, Joey, Ella, Adoda said the day Sure, Dora, baby, Adoda, Doang to Lodwar, Adoda's a midda, Doang Lowar, Ajolo La Chanareto, I look queer, Nien Wami, Hobby, not Hatin Zimba. Oh, good tomorrow, you damn me, a bit of my you damn pity, a dray, you dance rally, then a thing answer, and you damn look the matter, but then you go lose on them a whole woolly. Oh, good tomorrow dinner, two bit of my look, I was in Tata. จมารัวโกโกบายลงติ้นอยู่โกบายลงควินเสร็จตินนี่ล่ะဖြစ်တဲ့အတွက်အထူးပြီးဒီမှာလို့จมารัวခေါင်းစဉ်တက်တာနောက်တစ်ခုကရိုးရိုးတန်းကစာမွေးအပရိုးချ်ဟိုจมารัวဥတီသွားတယ်အခုဒီမှာတော့တည်တင်တည်တိုက်တာတွေจมารัวထဲထဲပြောသွားပေးတယ်เนาะဒါအပြီးတစ်ပါးနဲ့ပတ်သက်ပြီးတင်းချိုနဲ့ပတ်သက်ပြီးတော့ဒါစနစ်တကျခွင်းဆက်လဲတည်ရမယ်တရုတ်ပိုင်းနေလဲမြင်းမြင်ပါမယ်အတိတ်ပဲလဲနည်းနည်းလေးကြဲကြဲလေးပြ
ပရိယပိုင်းဆိုင်ရာစက်တင်မဲ့ဆိုရင်အပြီးတမှာဂုံထူးဆောင်ဆက်လေလာတယ်ပတိပတ်ဘက်ကိုသွားမယ်ဆိုရင်ဝိသုဒ္ဓိမဲ့တင်ရမယ်ဒါလူပုဂ္ဂိုလ်တရားအတွက်ကျမတို့ဒါသွားရမယ်လမ်းကြောင်းလေးပဲကိုယ့်ရဲ့ယုံနံခန္ဓာကြောင့်နားလေဖို့နံပါတ်1အပြီးတမှာတည်အောင်တင်ရမယ်အပြီးတမှာတင်းချိုကိုတင်ရင်တည်အောင်ဆိုမဲ့ခုနှစ်ကြံလုံးကျမတို့မတင်နိုင်တော့တင်းချိုကြံတင်ရမယ်တင်ရင်ဒီဘ
bet why we better not jinsing or jinlu yama bo. We better not say Yodian and the Yao Shua Mali. Yodian and the Yaru, the Bawas, the Kuji, the Bo, the Antiani. The Bawa like an owl, Miema, Ari, the Bawa, the Bayole, Daga Basi, Daga Basi, the day lesser, Yogi low dead, Duga, Yogi, Sajosa, to dead, do Yogi, Lutoma, Jinya, to Daman the Miao, Yogi, Yogi, Sapunio, Witara, Biora. Mahobu Tatinian. Erosovazoe, Eri Bogua, the water good drill line, ta say at the boss at Dima. Say the ball down, Dinama, drill line, ta say pay. Haragaro, say the David, say the Dima, Madaro, Patave, Daro, Widenave, Haragaro, Loba, Luku, Dina, my boy. Dina, no, I read the body yaligo, Niene Saiji, eh? I read the ball lady lay, Tower, Mieres, I'm a shoe. Tibi Bietes, I mean, Eri Jai, a Nesas, the Lekanagusami, and we better not sugar pet, Dama, Suro. Abide Mario, Tia Giudi, Pa Georges, she the Lelo Bue, Nabatiga, Yodian Nandiari, Jao, Nale Quinare, Yodian Nandiari, Baita Nanji, Mat Jesu Shilare, be Yodian Nandiarudi, a John Joseph Sapides, a Tiguiata, we beat him at the Tibe Yanin. Adilo Pien Beta, the Gamatama, Tiali, Daddy Vinley, Sula, Dora Van Coluia, Daddy Ajamaru Domila, the Niabi, beat him out, Tinjindi, Periadi. Tomorrow, bow Jesus Bumnezo. But deep back, we better now, Jesus Bulet. We better now, Atovo Yama, Tajiswa, or Taubem. Adilo, we better now, Abidema, Timima, we better now, Atode do the Abidema, low one, but then Buvene, Atode do ten, Mimbonjin, Quatra Lobby. Singing, don't the bonjin, Quawabi, to Mammy Swimmer. Adilo, Quacha Jesido, Sepido, Josa, Atolo, she. Hello, we better now, Josa Atoloshi, but he wait on in a Bayan and the Mebu neighbor Yanni. As a Mebu neighbor Yalu, though, do thee, we better now bow now, Atoyabami,
วิปัสสนาภาวนาอัธรมะโยคีใดนี้อภิธรรมเอาตื่นได้มาดิอะนี่อภิธรรมဆိုတော့เตย่ารอดีเลยพยาป่วยมาตาลิพยาရှင်ตาธนาရှိတုံးตาลิตื่นဝင်ยะတော့เตย่ารอဖြစ်၍วิปัสสนาจင့်စင်ดีเลยพยาရှင်ဟဟล่ะရှိတဲ့အချိန်พยาตาธนาမကွယ်တင်ตาลิอัธรနိုင်တယ်พยาตาธนาကွယ်သွားတဲ့ตาธนาပအချိန်မှာอภิธรรมเตย่าဆိုလဲတီးဖို့မလွယ်သလိုวิปัสสนาปฏิบัติလဲမကြည့်နိုင်တော့တဲ့အတွက်ဖရာသာသနာပသွားတဲ့အချိန်တိုင်းမှာမဲ့ဖို့နိဗ္ဗာန်ရတော်သူလုံးဝမရှိတော့ဘူးခုကျမတို့သာသနာတွင်ဖြစ်နေသေးတယ်ဖရာရှင်တော်ပြိနိဗ္ဗာန်စံပေမဲ့ဖရာအဆုံးမှရှိနေသေးတယ်ဒီအဆုံးမှရှိအောင်လဲတန်ဃာတော်များကျေးဇူးပြုခဲ့တယ်ယခုထက်တိုင်လဲစောက်ရှောက်နေစေစောက်ရှောက်နေတဲ့အတွက်ကြောင့်ကျမတို့ဖရာရှင်အဆုံးမတွေကိုကျမတို့ခုလိုသိယူခွင့်ဟလာကြင့်ကြံအားထုတ်ခွင့်ရတယ်ဆိုတာဒါမြင်ခဲ့ဖို့ပေါ့နော်ဒါကြောင့်အခုကျမတို့တမဒကမ္မထံ40ရှိတဲ့အထဲမှာဒီကမ္မထံတွေရဲ့သဘောအဓိပ္ပာယ်ကိုကျမတို့ဒီအချိန်မှာခက်ချမ်းချမ်းပဲပြောခွင့်ရပါမယ်။အသေးစိတ်ခြင်းစဉ်ပိုင်းဒီဝိသုဒ္ဓိမက်ကြလို့ရှင်သင်ရပါမယ်။ဝိသုဒ္ဓိမက်မှာလဲကျမတို့ဝိသုဒ္ဓိမက်စစွာသင်တဲ့နေရာမှာဝိသုဒ္ဓိမက်မှာကျမတို့ပထမဆင့်ဒုတိယဆင့်တတိယဆင့်လို့ရှိတဲ့အထဲမှာအခုဒီအပိုင်းတွေဒီဝိသုဒ္ဓိမက်ဒုတိယဆင့်မှာပါတဲ့အပိုင်းဖြစ်ပါတယ်။နော်ဒါတွေကဆက်လေ့လာမယ်ဆိုအခုဒီလောက်နေပဲဓမ္မမိတ်ဆွေများကျင့်တတ်ပါဒါကြောင့်ခန္ဓာကိုယ်မှာဓာတ်ကြီး၄ပါးပဲရှိတယ်လို့ပိုင်းခြားဆင့်ခြင်းမှတ်သားတာကိုစတုဓာတုဝဝထံလို့ခေါ်၍စတုဓာတုဝဝထံဤတရေကိုယ်ကိုပြောပါဆိုပညာစေတသိက်ဖြစ်ပါတယ်စားတော့တဲ့အစားတော့တိုင်းမှာဆက်စုပ်ဖွယ်လက္ခဏာပေါ်အောင်ဆိုရှေးလူကြီးများဆိုရင်သူတော်ကောင်းကြီးများဆိုအစားတခုကိုစားလိုက်တယ်ဆိုကျမတို့နဲ့မတူဘူးပေါ့ကျမတို့ကတော့အစားအသောက်ကောင်းတာဆိုရင်ဟလာကျမတို့ကမြင်လိုက်တာ ਨੇ ဒီပေါ်မှာလောဘတွေ ਨੇ မောဟတွေ ਨੇ ဟလာထမင်းတပကံဘလို့ကုံသွားမှမသိအောင်စကားတွေတဖောင်ပေါင်းပြောဒါတော့မှအားမရသေးဘူးကျမတို့ကရတယုံတစ်ခုတည်းတွေမကျေနပ်သေးဘူးအစင်းရူပါယုံလဲကြိုက်သေးတယ်ဘေးနာလဲငိမ့်ငိမ့်ညောင်းညောင်းအတန်တတ်ထားယုံလဲလိုချင်သေးတယ်အတွေ့အထိကောင်းကောင်းဆိုအဲကွန်တို့လိုပန်ကာလေးတွေဗာလေးတွေစသည်ဖြင့်ဒါမျိုးကလဲလိုချင်သေးတယ်ထိုင်နာဟောအတွေ့အထိကောင်းကောင်းလေးပေါ်မှာလဲထိုင်ကျင်သေးတယ်စသည်ဖြင့်ကျမတို့ကအစားတစ်ခုစားလိုက်ရတယုံရဲ့ခါကနေဖြစ်လာနိုင်တဲ့ရတတဏ္ဍာရီမကောက်ကျမတို့ကကျန်တဲ့အာယုံနေမှာပါတဏ္ဍာရီနဲ့သွားလားမသွားဘူးလားသွားတဲ့အတွက်ကြောင့်ကျမတို့ကထမင်းတစ်ပကံစားလိုက်တာဖြစ်အစားတော့တပွဲစားတာပဲကျမတို့မှာအကုသိုလ်တွေအများကြီးပဲဖြစ်နေကြတယ်เนาะဒါလေးရဲ့ကြောင့်ဒါလေးတွေကိုအခုတမထဘာဝနာကမ္မထမ်းဆိုတာမိမိတို့ရဲ့စိတ်တန်တံမှာကုသိုလ်ကောင်းမှုတွေကိုဖြစ်ခွင့်မပေးတားမြစ်တတ်တဲ့နိဝရဏတရားရှုံးမြိုက်ဖို့ဒါပဲအဓိကမင်းကတမထရဲ့ရည်ရွယ်ချက်ကနိဝရဏတရားတွေကိုပယ်ရှားလိုက်မယ်วิปัสสนาภาวนาจ้ะတော့อนุตยกิเลสตาဖြုတ်ဖြက်လိမ့်မယ်မတူလမ်းကြောင်းချင်းเนาะนิวรณะဆိုစိတ်တန်တံမှာဟာလာကုသိုလ်ကောင်းမှုတွေကိုဖြစ်ခွင့်မပေးတားမြစ်တတ်တဲ့တရားတွေนิวรณะတရားတွေ6ပါအဲ့ဒီအထဲမှာတမထภาวนาရှို့မြိုက်ပေးမှာ5ပါပဲရှို့နိုင်တယ်အဝိဇ္ဇာဆိုတဲ့นิวรณะကိုမရှို့เนาะ5ပါပဲရှို့တယ်ဒါပြီးခဲ့တဲ့ဘက်ကကျမဒါလေးကိုခက်ကြမ်းကြမ်းလေးပြောသွားပြီးသွားပြီဆိုတော့ဒါကျမထပ်မပြောတော့ဘူးအဲ့ဒါလေးကိုသိထားဖို့ကဲအဲ့တော့ဒီနေရာမှာစတုဓာတုဝဝထံတိပြီးသွားပြီဆိုရင်ကျမတို့ဆက်သွားမှာအရူပ၄ပါးပဲကျန်တော့တယ်အရူပ၄ပါးဆိုတာနည်းနည်းလေးဒီမှာတော့အကျမ်းမင်းပြောမယ်ကျမတို့အရူပ၄ပါးလို့ကျမတို့ပြောပေမယ့်စိတ်ပိုင်းတုံးကကြတော့အရူပဘုံမှာများသောအပြင်ကျင်လေတတ်ဖြစ်တတ်သောတရားဖြစ်တဲ့အတွက်ကြောင့်အရူပဝအရူပဝဆရာစိတ်လို့ကျမတို့ကစိတ်ပိုင်းကြတော့သင်ခဲ့ရတယ်နော်အရူပဝဆရာစိတ်လို့ပြောလိုက်ရင်စိတ်ဆိုတဲ့စကားလုံးတက်လိုက်တာနဲ့အရူပဝဆရာစိတ်ဒီ12ပါးရှိတယ်လို့ကျမတို့ကသင်လိုက်ရပြန်တယ်အရူပဝဆရာစိတ်12ပါးဒီဘာတွေလဲလို့ပြောလိုက်ရင်ကုသိုလ်က4ပါးရှိတယ်ကုသိုလ်ရဲ့အကျိုးဝိဘက်က4ပါးရှိ၍ဖရာယဟန္တာတို့ရဲ့တဏ္ဍမှာဖြစ်တဲ့ပြုကာများသဘောကရိယာက၄ပါးဆိုပြီးတော့အရူပဝဆရာစိတ်ဒီ12ပါးလို့ကျမတို့ဒါသင်ဒါစိတ်ပိုင်းချုပ်တော့အဲ့ဒီမှာမှအရူပဝဆရာစိတ်12ပါးမှာမှကုသိုလ်ဆိုတာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးကိုပေးတတ်တဲ့သဘောဆိုတော့ဒီကုသိုလ်၄ပါးဒီဒီဝိဘက်၄ပါးကိုဖြစ်စေတယ်လို့ဒါစိတ်ပိုင်းတော့ကသင်ရပြန်တယ်ဖရာယဟန္တာတွေကြတော့ကုသိုလ်မဖြစ်တော့ဘဲနဲ့ကျမတို့ကရိယာဖြစ်တယ်လို့ဒါသင်ရပြန်တယ်။တခါပကိမ့်မိုင်းကိုကျမတို့ရောက်လာတဲ့အခါမှာဒီအရူပဝဆရာစိတ်12ပါးရဲ့ကိစ္စကိုသင်တဲ့အခါကျကိစ္စသင်တာဟာဟေတုသင်္ခါအနေနဲ့ပြောရင်ဒီ12ပါးလုံးဒီတိဟိတ်စိတ်
阿罗巴阿卓达阿摩哈，孤独三乃心阿多，嘿多玛吉的阿罗阿卓阿摩东古的路线哦，孤独三嘛嘞，嘿多玛，维贝三乃心阿多，阿罗阿卓阿摩嘞提玛心哦，维贝三乃嘞，嘿多玛维心，格里亚三乃嘞提嘿多玛苏罗，阿鲁巴是三乃巴隆提，阿罗巴嘿。阿卓达嘿，阿摩阿嘿，嘿都嘛是呢，皮带拽着，第一岁路就马路停来的，蛮美啦。哎，你阿鲁巴是三十八龙的，为的那顶下那表演，三十八龙的乌贝卡真牛歪死的。嘿那表演，第嘿，给啥那表演？给啥那表演？阿鲁巴我是啦，孤独耶，格里亚耶的，啥给啥？好比喏，第五百岁的不离单的。不问苏迪给啥手比罗打开呀？好的啦，哎罗不地咱的不问苏迪给啥手罗表哪位？白蹦打的来属于阿鲁巴蹦马阿鲁巴皮马吉罗伊不地咱的不问苏迪谁把罗就马罗定开呀？好比喏蹦板要罗来一蹦山定呀？哎你妈妈就马罗啊蹦板要哪里看嘛？孤独手啦啊讲的不？为白啥就的不？格里亚是漳州路，他所以格里亚的蓬塔那里白马们白了都配来打啵，配来一喊打的嘛，皮打皮的在找，所以他里有配来的看嘛，怎么说蓬马有要的看嘛？阿鲁巴瓦斯拉古多路怎么说等来的？阿鲁巴瓦斯拉古多苏拉，阿鲁巴瓦斯拉雷蓬马，阿鲁巴瓦斯拉威贝塞古皮塞的路怎么说这开步的？好的啦，艾里马嘞。阿鲁巴瓦斯拉孤独路，今马路表来路线，阿里孤独里吧，今马路数来呀。阿嘎达尼萨耶德纳迪尼亚嘛，孤独。那边维尼尼萨耶德纳孤独，边阿给是罗马里的呀，啥所以呢？西尼耶德纳古都尼瓦蒂尼亚纳蒂尼亚耶德纳古都耶路阿鲁巴瓦斯拉古都塞里巴出来阿鲁巴瓦斯拉古都塞里巴嘛阿嘎达尼萨耶德纳古都的阿嘎达尼萨耶德纳波奈好耶啦比阿嘎达尼萨耶人呐，威贝塞的把我骗死的了，宝马他等没呀点？啊，真没表了没？好了，阿维尼尼萨耶人呐，古多的维尼尼萨耶人呐，宝奈维尼尼萨耶人呐，威贝塞个骗死一路顶个来着，怎么说宝马侬啊顶那看嘛？阿嘎古多的阿嘎威贝个阿嘎宝马真是牛嘞！啊，所以古多说了，讲的不威贝说了。阿周的保守，阿嘎古老爷，为娘阿拉阿嘎唯有他撇的一拽，拄到阿周背的没还够干哩。第二样嘛，第没还够孤独落地，阿基的孤独撇的一拽叫格鲁干路，我们标了，格鲁干路标的一拽，七千周没背乌，背比朱莉亚不话说，第一不话嘛，怎么说阿嘎孤独压他的，徒弟背比朱莉亚不话嘛，背不娘。阿嘎布嘛，阿嘎威贝皮皮罗，阿嘎布嘛，得咱不老家家里面说，嘎巴包那当得咱是没，好啦，啥地片布买嘛，得不然没米啦路，阿罗没米的所以，怎么表情啊？孤独的威贝狗皮死的，苏瑞尼亚嘛，的威贝的，不地当的布恩苏的，说的孤独噶，阿里布他那嘛，的阿嘎达尼萨耶人那别嘛你呢？不理他呢，不会说的有偏心的呢嘛。地孤独干的都得讲啊，地不养，可把那当偏心的说的，得讲灭啦么灭了，灭嘞，怎么说的卡不买呢哇？得讲么灭嘞，得着话说，阿伯李鹏大爷、卢鹏大爷，不么说那的，得讲么灭啦哩？在那得讲灭啦么灭了？他说地孤独老人，地不我要多人，都说地为白谁呢？不理他呢，你嘞？阿鲁巴别马一片多少我们西屋了他说以培养们不能请巴达那巴请马勒阿嘎山尼维尼亚山尼阿嘎山尼尼瓦山尼亚的
ပညာရှိသူတော်ကောင်းကြီးရှိခဲ့လားမရှိခဲ့ရှိတဲ့နေရာမှာသူတို့ရဲ့ရည်ရွယ်ချက်ကဘာလို့ဒီကုသိုလ်ဇံတွေကိုလှုပ်လဲဆိုသူတို့ရဲ့ရည်ရွယ်ချက်ကဒီဘုံညွတ်ပြီးလှုပ်ခဲ့တာဒီဘုံကိုညွတ်ခဲ့တာဘာလို့ညွတ်လဲလို့ပြောဒီဘုံမှာရုပ်လုံးဝမရှိဘဲနဲ့နာကြီးပဲရှိတဲ့အတွက်သူတို့စိတ်ထဲမှာရုပ်ကြီးရှိရေဟာလာနာရာကျင်နာတွေရှိမယ်အချိန်တန်ကြရင်စားရတာဝတ်ရတဲ့ဒုက္ခတွေလည်းရှိမယ်ခေါင်းကြိုက်တာဗိုက်နာရာတွေသူများရဲ့ရန်တတ်ထုတွေပြုတာတွေခံရတယ်ရုပ်ရှိလို့ရှိရင်မကောင်းဘူးဟာလာရုပ်တာမရှိဘူးဆိုရင်နာကြီးတက်တက်ပဲဆိုရင်စားရတဲ့ဒုက္ခလည်းမရှိဝတ်ရတဲ့ဒုက္ခလည်းမရှိနာကျင်နာတယ်လည်းဗျာတိဒုက္ခတွေလည်းမရှိဘူးဒါကြောင့်ရုပ်မရှိတာကောင်းတယ်လို့တစ်ဖက်ဆုံးရောက်ပြီးတော့ဒီအတွေးနဲ့ဖျားရှင်မပွင့်တဲ့ဖျားသာသနာမရှိတဲ့ချိန်မှာအဲ့ဒီတော့ကလူတော်ကြီးတွေပညာရှိကြီးတွေလူတော်လို့သုံးတာသူကဒီဇန်နေတော်ရတယ်ဆိုတဲ့တိရိပ်ပုဂ္ဂိုလ်ကြီးတွေလေပရိသန်တွေတဲ့ညံပါခဲ့တဲ့ပုဂ္ဂိုလ်ကြီးတွေဟုတ်လားပိုးတိမှာလည်းဒီဇန်နေအထိရနိုင်တယ်ဆိုတဲ့ကတကယ်လူတော်ကြီးတွေပေါ့ဒါကြောင့်ဖျားရှင်တော်မပွင့်ပေါ်လေလူတော်အမြစိတ်ကောင်းထားလေဤကားကုသိုလ်အကုသိုလ်နှင့်ထိုးထိုးဘုံဘဝမတိရများလာပြည့်ဆိုဒီပုံကိုယ်တွေကအကုသိုလ်တော့မဟုတ်ဘူးကုသိုလ်တွေလုပ်ပေမဲ့ထိုးထိုးဘုံဘဝအပြစ်တွေသူတို့မတိတဲ့အတွက်ကြောင့်ရုပ်ရှိတာမကောင်းဘူးနာမ်ရှိတာကောင်းတယ်လို့တွေးတဲ့အတွက်မြတ်စွာဘုရားအလောင်းတော်တောထွက်တုန်းကတွေးခဲ့ရတယ်အာလာယနဲ့ဥရကယတိကြီးတွေဆိုဒီဘက်ကိုလိုက်တဲ့ပုံကိုယ်ကြီးတွေဟုတ်လားမဟုတ်လားအာလာယယတိကြီးဆိုရင်အာကိဉ္စန္တိရထားတာဖျားလောင်းတော်တိဋ္ဌထမင်းသားကနေပြီးတော့တောထွက်လာတဲ့ဟလာတိဋ္ဌထကနေလာတဲ့ယဟန်အနေနဲ့ပေါ့ဖျားလောင်းတော်ယဟန်ကလည်းဒီနေရာမှာဒီအာလာယယတိဤထံမှာစီးကပ်ပြီးတော့အာကိဉ္စန္တိရောမကြင့်ခဲ့ဘူးလားနောက်ဆုံးဥဒကယတိဤစီသွားတော့နေဝဇန္တိရခဲ့တယ်ပေါ့ဒါပေမဲ့ဒီနေရာတွေဒီလမ်းမတော့မဟုတ်ပေမဲ့လမ်းဆုံးမဟုတ်သေးဘူးသူတို့စိတ်ထဲမှာအဲ့ဒီဘုံရောက်သွားရင်တော်တော်နဲ့မအိုးလေတော်တော်နဲ့မနာဘူးလေတော်တော်နဲ့မသေးဘူးလေနားလဲဆိုနားကျင်နာမို့စိတ်နဲ့ပတ်သက်တဲ့ယောဂါပေါ့ထားလိုက်ပါတော့အဲ့တော့မသေးဘူးဆိုတော့မသေးနိုင်ဘူးလေကဘာပေါင်း8000 4000ထိတောင်အသက်ရှည်မယ်ဆိုတော့မသေးတဲ့နေရာလို့သူတို့စိတ်ထဲထင်လားမထင်ဘူးလားဒါပေမဲ့အသေးလွတ်လားမလွတ်မှန်းဖျားလောင်းတော့တည်တဲ့အတွက်ကြောင့်ဒါကိုစွန့်ပယ်ခဲ့ပြီးတော့ဒီနေရာမှာအလေအလတ်လမ်းစဉ်ပြန်ရင်ဒါဓမ္မမိတ်ဆွေတို့ဒါတည်ပြီးသားဒါဒီလမ်းမတော့မဟုတ်ဘူးဒါပေမဲ့လန်းဆုံးမဟုတ်တဲ့အတွက်ဒါပဲတယ်ပေါ့ဒါဇန်လန်းစင်နောက်သားဆိုနောက်ပိုင်းကျတော့ခန္ဓာကိုယ်နှိမ့်ဆက်ညှင်းပန်းတဲ့အတ္တကိလမထအကျင့်ကလည်းမှားတယ်ပယ်လိုက်တယ်ခန္ဓာကာမဂုဏ်ခံစားတဲ့ကာမတုခံလိကောက်လည်းပယ်လိုက်တယ်ဒါပေမဲ့ဒီဇန်ကုသိုလ်တွေကိုဖျားရှင်သာသနာဖျားကိုယ်တိုင်လည်းဒီဇန်ကုသိုလ်တွေမရဘူးလားရခဲ့တယ်လို့ဖျားရဲ့တပြိတားတန်ဃာတွေကိုလည်းမြန်စွာပြန်ဒီကျင့်စဉ်နေညှုံလားမညှုံလားညွန်ခဲ့လို့အခုကျမတို့တမထဘာဝနာကမ္မထံ40လို့တဟောသိနေတာဖះဟောခဲ့လို့ဗောဒါဆိုရင်ဖះသာသနာတွေမှာဒီဇံကုသိုလ်တွေကျင့်တာဒီသာသနာပကျင့်ပုံနဲ့မတူတော့ဘူးဒါလေးကိုပြောခြင်းလို့သာသနာပအချိန်တုန်းကဖះမပွင့်ခင်အချိန်တုန်းကကျင့်တာကဒီဇံတွေကိုကျင့်တာရုပ်ကိုမလိုခြင်းလို့ကျင့်တာဖျားသာသနာတွေးမှာတော့ဒီအကျင့်နေကျင့်လာသည်နောက်ထပ်စိတ်ရဲ့စွမ်းရည်ဒူးတွေအတွက်ဆိုရင်အဘိညာဉ်အထိကုဖို့အဲ့တစ်ချက်နောက်တစ်ချက်ဒီဇံကုသိုလ်တွေရခဲ့ပြီးတဲ့အပြင်ဆက်လက်ပြီးတော့ကျင့်ကြံအားထုတ်မယ်ဆိုဖျားရှင်သာသနာတွေးမှာဝိပဿနာဘာဝနာတွေဟောကြားနိုင်ပြီဆိုတော့အဲ့ဒီလိုအာကာသံဝိညာဉ်ဇံတွေရယုံနေမကဘဲနဲ့ဝိပဿနာ level အထိကုသွားရင်ဒီဇံလဲရအရိယာလဲဖြစ်တဲ့သူဆိုရင်နှိမ့်ဆုံးသောတာပန်ဖြစ်အောင်တော့အရူပဘုံကိုလေအာကာဇံလဲရသောတာပန်လဲဖြစ်တဲ့သူကကျမတို့သိလို့ရင်ဘယ်ဘုံသွားမလဲအာကာဘုံကိုရောက်သွားရင်သူပုရုဇေနေနဲ့ရောက်မှလားအရိယာနေနဲ့ရောက်အရိယာနေနဲ့ရောက်ပြီဆိုသူလျှောက်ခဲ့ဘူးတဲ့ဝိပဿနာဘာဝနာလမ်းကြောင်းကိုသိတဲ့အတွက်ကြောင့်အဲ့ဒီဘုံမှာယုတ်တရားမရှိတော့ဘူးနန်ကြီးပဲရှိပေမဲ့ဆက်၍တဂရကံအနာကံယဟန္တာဆက်တက်လို့ရလားရတယ်ဖះရှင်ကအရူပ၄ပုံကိုရက်ပြစ်၈ပါးတဲ့ကိုထဲ့ခြင်းသည်ပုရုษင်အတွက်သာထဲ့ခြင်းဖြစ်တယ်အရိယာတွေအတွက်ထဲ့လားအရိယာအတွက်ဆိုရင်ဒုက္ခတစ်ခုတောင်တက်တာလားမတက်တာဘူးလားရုပ်ဒုက္ခတက်တာလေနာမဲရှုယုံမဲအဲ့ဒီပုံမှာရှိတဲ့မြန်မာကြီးတွေဒီတယောက်နဲ့တယောက်မြင်ရလားရှိနေမှန်းကောသိလားမသိဘူးသူကံနဲ့သူရောက်သွားတာအရိယာနေနဲ့ရောက်သွားပုရုษင်နေနဲ့ရောက်သွားတယောက်တယောက်မြင်လို့မှမရလား
တို့ကလည်းမြင်ချင်းတွေ့ချင်းစကားပြောချင်းနဲ့ဆန္ဒရှိလားမရှိဘူးတို့ကအစလေးကကာမဂုဏ်လည်းဆက်ဆုပ်ပြီးသားယုတ်တရားတွေကိုလည်းဆက်ဆုပ်တဲ့အကြောင်းတို့ကအေးစေးပဲကျမတို့သားဆိုပြင်းလို့သေးမှာပေါ့ကြိုက်လားအဲ့ဒီပုံသွားချင်းလားဖုန်းလည်းဆက်လို့မရတယောက်တယောက်လည်းမြင်လို့မရဟုတ်တယ်လားကျမတို့ဆိုမလို့ချင်းဘူးဒါပေမဲ့ဖျားရှင်သာသနာတွေးမှာကြတော့ဒီဇံကုသိုလ်တွေဒီအလကားမဟုတ်ဘူးဘာတွေသုံးလို့ရလဲဆိုရင်ခုနပြောသလိုလားအဘိညာဉ်အတွက်လည်းသုံးလို့ရတယ်နောက်တစ်ချက်အရိယာအဆင့်ကိုရောက်လို့အနာဂံနဲ့ယဟန္တာဖြစ်သွားပြီဆိုရင်ဒီဇံမှာရတဲ့သူကနိရောဓသမဘဝင်စားနိုင်တဲ့ခြံဆိုရလားမရဘူးဒါကြောင့်ကျမတို့ဝိသိပိုင်းတော့သင်ခဲ့တယ်ဇံရရင်ကိုရတဲ့ဇံနဲ့ပတ်သက်ပြီးတော့ဇာနာသမဘဝင်စားလို့မရဘူးလားရူပပထမဇံရသောသူသည်ပထမဇံတမာဘဝင်စားနိုင်တယ်။ကြော်လိုက်ပြစေတော့အာကာဇံရတဲ့သူကအာကာဇံတမာဘနေဝဇံရတဲ့သူကနေဝဇံတမာဘဆိုဇာနာတမာဘတည်းကဇံရသူမှဝင်စားနိုင်တယ်ဟုတ်လားရှင်။အဲဖလတ်တမာဘကတော့အရိယာတွေကြမှာဝင်စားနိုင်တယ်။အရိယာမဟုတ်တဲ့ဇံရနေအောင်တော့ပုထုဇဉ်ပဲဆိုရင်ဇာနာတမာဘပဲဝင်စားနိုင်မယ်ဖလတ်တမာဘဝင်စားနိုင်တယ်။အဲဇံမရအောင်တော့သောတပန်ဆိုရင်သောတပတိဖလာတမဘတ်သကရာဂံဆိုရင်သကရာဂာမိဖလာတမဘတ်ကြော်လိုက်တော့မယ်ယဟန္တာဆိုရင်အရဟတဖလာတမဘတ်ဆိုဖလာတမဘတ်ကတော့အရိယာတိုင်းမဝင်စားနိုင်ဘူးလားဇံမရတဲ့အရိယာများဆိုရင်ဖလာတမဘတ်ဇံရတဲ့အရိယာများဆိုရင်ဇာနာတမဘတ်ကောဖလာတမဘတ်ကောနှစ်ချက်ဝင်စားလို့ရတယ်ဇံရအရိယာမှာမအနာဂံနဲ့ယဟန္တာသူတို့ရတဲ့ဇံကလည်းနေဝဇံတိုင်းအောင်ရထားပြီဆိုရင်တော့ဒီပုဂ္ဂိုလ်များသည်ဇာနာတမဘတ်လည်းဝင်စားနိုင်တယ်ဖလတမဘတ်လည်းဝင်စားနိုင်တယ်និရောဓတမဘတ်လည်းဝင်စားနိုင်တယ်အဲကြောင့်ဖယားရှင်သာသနာတွင်မှာတော့ဒီအရူပဇံတွေကိုဝင်စားခြင်းသည်အဘိညာဉ်အတွက်လည်းရည်ရွယ်တယ်និရောဓတမဘတ်အတွက်လည်းရည်ရွယ်တယ်ဒီဘုံကိုရောက်ချင်လို့လားမဟုတ်ဘူးစသဘောပေါက်အောင်ဟုတ်ပြီနော်ယုတ်တရားကိုဆက်ဆုပ်တဲ့သဘောလေမဟုတ်တကယ်တော့လူတော်အများစိတ်ကောင်းထားလဲဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝမတိရတာဖះရှင်မပွင့်တဲ့အချိန်နဲ့ကြုံလို့လေဖះရှင်ပွင့်တဲ့အချိန်ကြတဲ့အခါကျတော့သူတို့တွေးတာဒီအမှားမဟုတ်ပေမဲ့မပြည့်စုံနေတာလေယုတ်ကြီးရှိတာမကောင်းဘူးလို့သူတို့တွေးတယ်တစ်ဖက်ကနန်းရှိတာတော့ကောင်းတယ်လို့တွေးတယ်အတိညာသဗ္ဗမဘဝကိုရောက်တဲ့ပုဂ္ဂိုလ်ကြီးတွေကြည့်တော့လေရူပပိစမဇန်တိရထားပြီးသားဟုတ်လားမဟုတ်ဘူးလားဒါမဲ့သူတို့ကြတော့ဘလို့တွေးလဲနာရှိတာမကောင်းဘူးရုပ်ရှိတာကောင်းငယ်ဆိုတော့သူတို့နှစ်ခုစလုံးသည်မှားတော့မမှားဘူးဒါပေမဲ့လည်းမမှန်ဘူးပေါ့တကယ်အမှန်ကရုပ်ရှိတာလည်းမကောင်းဘူးနာရှိတာလည်းမကောင်းဘူးနှစ်ခုစလုံးမကောင်းဘူးဆိုတာတွေးရစွန့်ရမှာရုပ်ပဲစွန့်ရမှာမဟုတ်နာမဲစွန့်ရမှာမဟုတ်ဘူးရုပ်ကောနာရောမရှိအောင်ကြိုးစားရမှာဟုတ်ပြီနော်ရုပ်ကောနံရောရုပ်ပဲစရရနံမဲစရရရုပ်နံမဲရရရုပ်ကြီးပဲရတော့ဧကဝေါကာရဘုံပေါ့နံကြီးပဲရတော့စုဝေါကာရဘုံပေါ့ရုပ်ရောနံရောရှိတော့ပိစဝေါကာရဘုံပေါ့ဟုတ်တယ်လားအဲ့ဒီတော့ဒီဘုံနေမှာရောက်ကြပြီဆိုတဲ့ကဓမ္မမိတ်ဆွေများရလားဇာတိရဲ့လို့ရှိရင်ဇရာမရဏဆိုတာဆက်သွားတော့မှာပဲလေဒါကိုမြင်နေခဲ့ရမယ်ဆိုတော့ဖះရှင်ကဒီကုသိုလ်တွေအကုန်လုံးဒီဘာကိုပယ်သတ်ဖို့လဲဆိုရင်ကိလေသာပယ်နိုင်မှကုသိုလ်ဆိုတာအကုသိုလ်ပယ်ဖို့ရည်ရွယ်ချက်ပဲဖြစ်ရမယ်ဒါနကုသိုလ်ဆိုတာလည်းပစ္စည်းဝိစုပေါ်မှာတွေ့တယ်လောဘကိလေသာကိုပယ်နိုင်မှဒီဒါနသည်မုံမြတ်သည်ဒါနတော့ပြုပြီးတော့လောဘတွေနဲ့စုတွေတောင်းမယ်ဒီပေါ်တွေမှာမာနတွေတက်မယ်ဆိုဒီကုသိုလ်သည်ဘဝတန်တရားမှာလဲအောင်မယ်ဝတ်စင်းရဲကိုပေးမယ်ဝတ္တနိတိတဒါနတွေပါသွားတော့မယ်ကုသိုလ်တွေပါတော့မယ်သီလစောင့်တည်တာလဲဘဝကောင်းနေသူကတိဘဝတွေလူနဲ့စည်းစိမ်နေဖြစ်ဖို့ရုပ်တင်ဟလာအသက်ရှည်ဖို့အစင်းလာဖို့ဒီရွယ်ချက်ဆိုဒီသီလသည်အစစ်နိုင်သေးတယ်ဝတ်စင်းရဲနဲ့မှီနေတဲ့သီလပဲဖြစ်အောင်မယ်တမထဝိပဿနာတွေလဲဒီတိုင်းမှာပဲတဲ့ဒါကြောင့်ကျမတို့ကကုသိုလ်လုပ်တိုင်းအကုသိုလ်ပယ်ဖို့သာဖြစ်ရမယ်အဲ့ဒီတော့ပယ်တဲ့နေရာမှာကျမတို့ရှေ့တုန်းကသင်ခဲ့တယ်ရိုးရိုးဒါနရိုးရိုးသီလရိုးရိုးသမထဝိပဿနာတို့ဒီအကုသိုလ်တည်ငါပဲပယ်နိုင်မယ်ဒီလိုမဟုတ်တော့ဘဲနဲ့မဟဂုတ်ဇန်နေထိရလာပြီဆိုရင်တော့အတော်ကြကြပယ်နိုင်မယ်ဆိုဒီဇန်ကုတို့တို့ဒီအကုသိုလ်အတော်ကြကြပယ်နိုင်ဖို့ရည်ရွယ်ချက်နဲ့ကြင့်မှန်ပါတယ်
Now the thing, we better not bow and not drink. A tall band, Pimason, Boy Gaulam Gaula, we better not bow and nadi, Tatawaru, Tandama, Memeya, did you? Gay one eat it, and knew the Yagili thou, got the ring up, bay in it. Now so bow, low beetle, Mesura giant, Amibia Piatuana, you know, we better nadi, knew the out, bay doama. Galileo, me and Bobby did a dread. A good Aruba, Gemetanio, Guaraniama, Tamata, bow and not Gemetama. Aruba Zango Yazi Nene Ayon Pibari. How we know Dazoe Agada Ninsa Yerena Kamatalu Nemedarum. Kudu Lu Lemetayavu, Webelu Lemetayavu, Karia Lu Lemeta, Kui Karilu Dada Say Aku Aruba Kamatan Legu Biovasu Agada Ninsa Yerena. He now my goodory by Bama Mateabu, Agada Ninsa Yerena, Hola, Tazui, Ayo Ninebioi, Agada Ninsa Yerena Suretre, Agata Sure, Hilim Bingo, and Aninza Suraga, Hala, and Aninza Sura, and Nandane to do it, and Nandasa, a soul of Baita, Machilo, Ayedenasa, Dira. Tazui, Dinayama, Agadasa, Gangin, oh. Gangin, Pinji, look, your Indiama. Ari Gangin, Pinji, Pagadi, Gangin, Jim Mahobu. Tomorrow, Dan, now by Nijai, without him at the level giant, that Judiazim, Matinali. Gangin, Sura, Gangin, Sa, Pagadi, Gangin, Shime. Good tomorrow, Dilumio, about Hilly or Lake Gangin, look for. Not Dilumio, Gulosa, D Gangin, do you Gangin, oh. Katai Biniani, Sine, Ayomabu, Ene, Qualu Yare, Gangi, Kaja, Eri Gangi, Bini, Katainza, Jamaru Ding Eri, Katainza, Alonso, the Biane Timia, Mansa Jesuade, Ayon Jamaru Bioge Buro, but we get Dinso, Mega Dinso, Benia Gigi, Median Tian Warley, Eri Mewunji go away, Say Tiani, Pebla Yi, Good Mammy Siro, Matteo, Tiny Valso, Jamaru, Jamajani Debo. Mamma Roshima, Jama Yeni Radi, the Mamma Sero, Jama Sini Lam Sini. A good Mamma Sera, Jama, Majijim. Say, Ama di Boa Sino Lule, Biolu Mia, so basso, Hero, Mamma Sera, Jama, Majiji, Majijim, Musoye, Di Sine, Gini Amali, Hero, Sine, Machi Wulu, Nalong de Lai, Quate like Elu Corre. Out at Nalong de Lai, Jamani Yama, Machi Wulu, Nalong de Lai, Diniama Quella Majang Hill. Hey, aku agak dah sadar. Tapi si ni deh, kau ni ni ko, si ni deh, nalo mendoain lagi dorau kuari. Tatkah metah ไก่เดไก่เดโลแม่เลเลจมารุทะล่ะวิปัตตนาจ้ะไก่ไก่เดโลเวสะแม่เนี่ยแหละหุล่ะหมอล่ะปี้บะลุไก่เดเลยบะลุမျိုးเลยสอไล่แม่อยู่อ่ะโทบี้รอไก่ดาล่ะต่องบี้ไก่ดาล่ะหล่ะลงชาบี้รอไก่ดาล่ะตีนบี้ไก่ดาล่ะสอดีตะบ้อชวยอะล่ะวิปัตตนาไอ้ตะบ้อเลดิเปียงมาล่ะไล่สิมันเมียดาด้วยมั้ยตะเมถะจ้ะรออะหลุไก่ดาวไก่เดไก่เดสอโปไก่เดตะชู่จมารุมาผู้บ่ะ ไก่เดโลมัจจิไก่เดไก่เดแม่โลไม่เอาหรอกกล้วยถั่วตัวเราไม่รู้ผิดตัวเอาล่ะไม่เอาไอ้ห่าจ้ะจ๊ะมารัวตะเมถะจ๊ะไอ้ห่าควาเลยดีอายุนควาชะเลยไก่ดาวตัวอะดูไก่นี่ล่ะงามะไม่หุดาไอ้ห่าตัวควาไปเลยตะกาลีจ้ะเบี้ยอ่ะนี่จี้ดุโลจี้ไล่อ่ะเอ้ไอ้ห่าควาเลยสอดาเลยตะแกไอ้ห่าตะเมถะนี้เนี่ยแหละดิโลควาลุยะวิปัตตนาจ้ะรอเตะเตะตัวอ่ะไอ้ห่าดิโลควาไล่เลยสอดีอายุ นะลงไม่ทวินไปสิสิสรอายุก็หลุดหนีมาไม่เนี่ยอ่ะสอบายุนะลงทวินแต่ช้าอายุเปียงแทบไปอ่ะถ้าสมมุติก้องไก่ดาวนะลงไม่ทวินเนี่ยจมารัวพยาโกมพี่ๆนะลงทวินหลุดไม่เอาล่ะเอ้ไอ้หลุดาไม่วินเลถั่วเลยนะลงทวินไล่หลุไม่เอาล่ะไอ้อายุเป้มามันเหมยได้เป้เนี่ยดิเบ้ก็อายุอ่ะทิ่นชั่นไก่ดาทิ่นช้านี่มาเลยนอกสอดาวนะลงไม่ทวินเนาะเป้เนี่ยคุณน่ะพยาโกมก็เป้นะลงทวินโหเป้อายุซื้อใส่ตัวดิเบ้มาไก่นี่หลุไก่นี่มา
ောင်းလို့ညောင်းနေမှလည်းမသိဘူးကျမတို့ရေငတ်နေမှလည်းမသိဘူးဟုတ်တယ်လားကျမတို့အဲ့လိုမျိုးတော့မဖြစ်ဘူးလားအဲအဲ့ဒါပါလေအာယုံတစ်ခုတည်းမှာအထူးမြဲမြံဆိုတာစူးစိုက်တဲ့သဘောတည်းဒါလည်းဇံပဲပေါ့အဲ့တော့ဆိုလိုနေတာအာကာသနင်္စာယရဏကမထန်ဆိုတာကောင်းခင်ပြင်ကြီးသည်အစုံအပိုင်းချမရှိလို့တိရဆိုတာအာယုံပြုတ်ပြီးတော့ဒီပေါ်မှာတည်နေတဲ့ကမထန်ကိုအာကာသနင်္စာယရဏကမထန်လို့ပေါ့
အဲ့ဒီအာကာသနင်္ဆာယတနာကမ္မဋ္ဌာန်းကိုပွားများအားထုတ်သည်ရှိသောအာကာသနင်္ဆာယတနာဇံကိုရနိုင်တယ်ပုထုဇဉ်နဲ့တိခ္ခာတွေရရင်ကုသိုလ်ဇံဖျားယဟန္တာတွေရရင်ကရိယာဇံအဲ့ဒီနေရာမှာကရိယာဇံကဘုံဌာနအကျိုးမပေးဘူးကုသိုလ်ဇံရတော့သူကလိုချင်မယ်ဆိုရင်ဒီဇံအတိုင်းအာကာဘုံကိုရောက်နိုင်တယ်လမ်းဆုံးတော့မဟုတ်ဘူးဒါပဲပေါ့နားလည်ပြီနော်ပြီးအဲ့ဒီကောင်းကျင်ပြင်ကြီးသည်အစုံပိုင်းချမရှိတာကိုအာယုံပြု၍ရနိုင်သောစိတ်သည်ဘာစိတ်လဲအာကာသနိစာယတနာကျွန်မအရှိမရေတော့ဘူးနော်အာကာသနိစာယတနာစိတ်ပေါ့ဟုတ်တယ်လားအဲ့ဒီစိတ်ဒီဒီပေါ်မှာတည်တဲ့အတွက်ကြောင့်ရိုးရိုးစိတ်လားဇန်စိတ်လားဇန်စိတ်ဖြစ်သွားတယ်အဲ့ဒီဇန်စိတ်ဒီပုထုဇဉ်နဲ့တိခ္ခာတွေဆိုရင်ကုသိုလ်ဇန်စိတ်ဖျားယဟန္တာများဆိုရင်ကရိယာဇန်စိတ်ကုသိုလ်ဇန်စိတ်ဒီဝိဘက်ကိုအကျိုးပေးတယ်ဒါပဲပေါ့နော်ဒါဆိုရင်ဒါဒီကမ္မထံဒါဒီဇန်နဲ့ရှင်သောစိတ်ကိုဇန်စိတ်လို့မခေါ်ဘူးလားဒါဆိုရင်အာဂါသနင်္စာယတနာကမ္မထံနဲ့ကိုအာယုံပြု၍ရနိုင်သောဇန်စိတ်သည်အာဂါသနင်္စာယတနာကုသိုလ်ဇန်စိတ်နဲ့ကရိယာဇန်စိတ်ကုသိုလ်ဇန်စိတ်သည်ပြုစဉ်မှတစ်ချိန်အကျိုးပေးစဉ်ကတစ်ချိန်ဆိုသေပြီးဒုတိယဘဝမှာအာဂါသနင်္စာယတနာဘုံမှာအာဂါသနင်္စာယတနာဝိဘတ်စိတ်နဲ့အာဂါသနင်္စာယတနာမြမာကြီးဖြစ်သွားမှာပေါ့အာဂါသနင်္စာယရဏကမ္မထံကိုအာယုပြီးပြီးကုသိုလ်ဇန်ကြီးရချက်ချင်းအာဂါဘုံပြောင်းပြီးတော့ဝိဘက်စိတ်မဖြစ်လေပြုစဉ်ကတစ်ချိန်အကျိုးပေးစဉ်ကတစ်ချိန်ဆိုနာနာခဏဆိုနာနေခဏိကကမ္မပေါ့ဓမ္မမိတ်ဆွေများဟုတ်လားလဲမသိပါဘူးလိုက်နိုင်လားလို့မြင်နေလားမမြင်ပါဘူးเนาะလိုက်နိုင်တယ်ဒါဆိုရင်အဲ့ဒီဇန်စိတ်ကိုတစ်ခါပြန်အာယုပြုရတယ်ပထမကကတိုင်းကခွာလို့ရတယ်ကောင်းတယ်ပြီးဒီဇံစိတ်ကိုပြန်ပြုတ်တယ်စိတ်ဆိုတော့ဝိညာဉ်ပေါ့ဒီဇံစိတ်ကိုပဲအစုံပိုင်းချမရှိတဲ့ကောင်းကင်ပြင်ကြီးကိုအနန္တလို့အာယုံပြုတဲ့ဒီဇံစိတ်ဒီလေအစုံပိုင်းချလို့ဆိုဒီအာကာသနင်္စာယရဏဇံစိတ်ကိုအာကာဇံစိတ်အာကာဇံစိတ်ဆိုတဲ့စကားလုံးကိုစိတ်ဆိုတော့ပါဠိလို့ပြောရင်ဝိညာဉ်ပေါ့ဟုတ်လားအဲ့ဒီအာကာသံစိတ်တည်လေအဆုံးအပိုင်းအခြားမရှိလို့အာယုံပြုတော့အနန္တကိုကျမတို့ကအာနိစပဲပေါ့ဒါကြောင့်အာနိစဆိုတော့နော်ဒီမှာအာနိစပဲဆိုဝိညာနိစဟုတ်လားဒီမှာဝိညာနိစနော်ဒီမှာယရဏဒီဝိညာဉ်စိတ်တည်လေအဆုံးအပိုင်းချမရှိလို့အာယုံပြုတ်လိုက်တဲ့အတွက်ရလာတဲ့စိတ်သည်ဝိညာနိစာယတနာဇံစိတ်ဖြစ်ပြီးတော့ပုရုဇေနိတိခ္ခဆိုကုသိုလ်ဇံဖရာယဟနာဆိုကရိယာဇံသူရလာမဲ့နောင်ဘဝကြရေးဝိဘက်နဲ့ပရိဒဏ်နေဘုံစုတီဒီကြောတိုင်းသွားမယ်ဒါကအာကာသနိစာယတနာဇံစိတ်ကိုအဆုံးပိုင်းချလို့အာယုံပြုတဲ့အတွက်ဒီနေရာမှာသူ့ကိုဝိညာဉ်င်းစာ sorry ဒီမှာမှတ်နေဝိညာဉ်င်းစာယရဏကမ္မထံလို့ယူလိုက်တယ်ဝိညာဉ်င်းစာယရဏကမ္မထံနဲ့ရလာတဲ့ဇာစိတ်ကဝိညာဉ်င်းစာယရဏဇာစိတ်ပဲပေါ့တော်လောက်ပြီနော်အဲ့ဒီတော့ကျမလွယ်အောင်ဗာလေးပြောတော့မလဲဆိုဓမ္မမိတ်ဆွေတို့အသေးစိတ်ဒီကျမတို့ပြောရင်ဓမ္မမိတ်ဆွေတို့နည်းနည်းခက်မယ်နောက်ပိုင်းနေကြမှာဒါဆိုရင်ကျမတို့ကအာရမဏတေငါပကိမ့်မိုင်ကိုပြန်သွားကြည့်ပကိမ့်မိုင်ကိုသွားရေဒီဟာဇာစိတ်တွေလေအာကာသံစိတ်ဝိညာဇံစိတ်အာကိဇံစိတ်နေဝဇံစိတ်မှတ်မိရနော်ဒါစိတ်ဘက်ကအာယုံဘက်ကကြည်အာကာသနင်္စာယရဏစိတ်က3ပါလေဝိညာက3လေအာကိင္က3လေနေဝ3မှတ်မိလားယအာကာသနင်္စာယရဏစိတ်3ပါသည်ဘာကိုအာယုံပြုကောင်းခင်ပြဉ္ညက်ကိုအာယုံပြုဆိုတာဒါကိုပြောနေတာဟုတ်ပြီနော်မှတ်မိလားတခါဝိညာဉ်ဉ္စာယရဏဇံစိတ်တိဘာကိုအာယုံပြုလဲဆိုသူရှေကသူရှေကဆိုတာဒါဒါသူရှေကအာကာသဉ္စာယရဏဇံစိတ်ကိုအာယုံပြုဆိုတာဒါပေါ့အာကာသဉ္စာမှတ်မိလားယအာကာသဉ္စာယရဏဇံစိတ်ကိုအာယုံပြုတာဘာလဲဝိညာဉ်ဉ္စာမှတ်မိတယ်နော်အာကိစိညာယရဏဇံစိတ်၃ပါးကြတော့အဲ့ဒီကောင်းငင်ကြီးကလည်းတကယ်ရှိတာမဟုတ်ဘူး
say ne kwa ta de kaung ni diao ayon pyu ga de akasan sait ga le ma shi da yo ayon pyu bi ananda lout tha de twae jaw de ge ran chan ba ma ma shi bu so de natthi bo pinyan ko ayon tamit phyet lai natthi bo pinyan ko ayon pyu da jaw aramana tein ga ha ne jet lai po lwe khu da o ro jama pyo pya chin me me jama me swe mya a chein le tait goun twa me no di niya ma a thei sait le ma lo at thei bu so ro jama da le ko chong lai daw le no da jaw ပကိမိုင်းအာရမဏသင်္ဃဟရောကျမတို့သင်ခဲ့တယ်ဒီဘက်မှာအာကာသံစိတ်က၃ပါးပြီးဝိညာဉ်စံစိတ်က၃ပါးအိဋ္ဌပြန်ကြည့်လိုက်ဆရာလေးပြီးအာကိစံစိတ်က၃ပါးနေဝစံစိတ်က၃ပါးရေလို့အာကာကုကရိဟဟာအာကာကုဝိကရိဝိညာဉ်ကုဝိကရိတွေရှိတော့သူတို့ရဲ့အာယုံကိုပြောရင်အာနာအာလို့ကျမတို့ကကြက်လိုက်တယ် အာနာအာဒီပြညတ်တွေတွားတယ်ပထမအာကာသနိစာဒီဘက်ကဒါစိတ်တွေနော်အာကာသနိစာယရဏစိတ်တို့ဒီဘာကိုအာယုံပြုလဲဆိုကောင်းကင်ပြညတ်ကိုအာယုံပြုအဲ့ဒီကောင်းကင်ပြညတ်ဆိုတာကတိုင်းဝန်းကြီးကိုခွာပြီးတော့ရတဲ့ကောင်းကင်ပြညတ်ကိုနော်ဘယ်လိုအာယုံပြုပါလဲဆိုတာအာကာသနိစာလို့ပြောတဲ့အတွက်ကြောင့်အနန္တလို့အာယုံပြုတဲ့စိတ်ကြီးပဲအဆုံးပိုင်းချမရှိလို့အာယုံပြုတဲ့စိတ် ဘင်းအာဂေစညာယရဏဘာဟုအာယုံပြုလဲဆိုရင်နတ္တိဘောပညာလို့ပြောတယ်နတ္တိဆိုတာဘာမှမရှိဘူးဆိုတဲ့သဘောเนาะဘောဆိုတာဘာဝเนาะဘာမှမရှိဘူးဆိုတဲ့ဟာလေးကိုယူရတယ်တကယ်တော့အာယုံကလည်းမရှိအာယုံကိုအာယုံပြုနေခဲ့တယ်ဟာဒီအာယုံကိုအာယုံပြုနေတယ်ဟာဒီစိတ်ကြီးလဲမရှိဘူးလို့အာယုံပြုရတယ်ဒါကိုနတ္တိဘောပညာအဲ့တော့ကျမတို့ဟာလာတင်ညာနဲ့ကြက်ခဲ့ဘူးတယ်ဒီဇံသဘောက အင်မတန်နဲ့တဲ့အပိုင်းခက်လေခက်တယ်เนาะဒါကိုကျမတို့အသေးစိတ်သိမယ်ဆိုရင်ဒုတိယစိတ်ဝိသုဒ္ဓိမှန်ကြရင်ဒါတော်တော်လေးနားလည်အောင်သင်ရတဲ့အပိုင်းနေကျင့်စဉ်ဘက်တရားလည်းနည်းနည်းမြင့်တဲ့အပိုင်းဆိုတော့ကျမတို့ကတော့တင်ညာနဲ့ပဲခုအစ်စ်မှာမှတ်ရင်အာနာအာကိုမှတ်လိုက်တယ်ပေါ့အာနာအာဒီပြညတ်ကိုအာယုံပြုတယ်အာကာလို့ပြောတဲ့အတွက်ကောင်းကင်ပြညတ်အာကိန်းဆိုတော့ဘာမှမသိပဲနဲ့နတ
အာကာသနိစာယေရနာဇံစိတ်သေးကဘာနဲ့ပါလဲဆိုကုသိုလ်နဲ့ကရိယာဇံစိတ်ကိုအာယုံပြုတယ်ဟုတ်လားဟုတ်တယ်နော်ဝိဘက်မပါဝိဘက်ဘယ်လိုလုပ်အာယုံပြုလို့ရမလဲပဋိသင်္ဍေဘုံစုတိဒါဆိုရင်နေဝကလည်းသူရှိရဘာလို့အာယုံပြုလဲအာကိဉ္စညာယေရနာကုသိုလ်ကရိယာဇံစိတ်ကိုအာယုံပြုတယ်ဆိုတဲ့အတွေ့ကျမတို့ကပကိန်းပိုင်းအာရမဏသင်္ဃဟမှာအဲ့ဒီလိုပြညတ်ဒီဘက်ကဒါအာယုံအာယုံဒီထဲမှာပြညတ်တက်တက်ကလေးကိုအာယုံပြုတဲ့အတွေ့ဒီဟာဒီပြညတ်အေကံထဲမှာပါသွားတယ်ဟုတ်တယ်လားပြညတ်အေကံလို့ကြက်ခဲ့ရတယ်ပြညတ်ကိုအာယုံအေကံအာယုံပြုတဲ့စိတ်ဆိုအာကာ3ရယ်အာကိန်3ရယ်အဘိညာဉ်တွေကျင်ထားတဲ့ရူပစိတ်15ပါးရယ်ဆို15ရယ်ဟရိရဲ့6ခေပေါင်းလိုက်တော့20နဲ့တပါးကိုကျမတို့ပြညတ်ဧကံ21လို့မှတ်ခဲ့ဘူးတယ်ဟုတ်လားစာရီကလည်းမေ့နေတော့ဘာတွေပြောနေမှန်းကိုသိချင်မှလည်းသိမယ်မသိလို့ရှိရင်လည်းအခွေပြန်ကြည့်စာအုပ်ပြန်လှမ်းဟုတ်ပြီနော်ဒါကြားရလေသူတို့ပြောသွားတာဗိညာဉ်တွေးကျင်တော့ရူပစိတ်15ပါးဒီဘက်ကအာယုံဘက်ကိုကြည့်ကတိုင်းပညာ10ပါးအတုပကျမတို့ခုစုံနေတဲ့ဟာတွေပဲကတိုင်းပညာ10ပါးအတုပပညာ10ပါးကာယကတာတတိအာနာပါနတတိမေတ္တာကရုဏာမုဒိတာဥပိ္ပခာဥစွာတော်ပြမဝိဟာရတရား4ပါးဘာ26ပါးတော့ပညာဓမ္မယုံကိုအာယုံပြုဟုတ်တယ်လားတခါအာကာသနိစာယရဏစိတ်3ပါးဒီကောင်းငင်ပညာအာကိန်သည်နတ္ထိဘောပြဉ္ညာဆိုဒီဘက်ကစိတ်တွေဘက်ကပြဉ္ညာအာယုံတွေကိုအာယုံပြုသောစိတ်ဆိုရင်အဘိညာဉ်တွေကျင်တဲ့ရူပစိတ်15ပါးရယ်အာကာ3ရယ်အာကိန်3ရယ်ဆို21ပါးသည်ပြဉ္ညာအာယုံတစ်မျိုးတည်းဟုသာအာယုံပြုတဲ့အတွေ့ပြဉ္ညာဧကံ21လို့မှတ်ခဲ့တယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီကိစ္စပြီးသွားပြီဆိုတော့ခဏလေးဖယ်လိုက်ပြီဘာလေးကိုပြောကျင်လဲဆိုတော့ဝိညာဉ်နဲ့နေဝဝိညာကသူရှိကအာကာသံစိတ်နေဝကသူရှိကအာမေန
အဲ့တော့သူရှိကားလို့ပြောတော့ဒီလိုရှိကိုပြောတာမဟုတ်ဒီဝိညာဇံရဖို့အာကာဇံရပြီးမှဒါရတာမဟုတ်လားဒါဆိုဝိညာဇံစိတ်ဖြစ်နေတဲ့သူဒီအာကာဇံစိတ်ကိုရခဲ့ပြီးရမလားမရခဲ့ရဘူးလားရခဲ့ပြီးဆိုဒီရခဲ့ပြီးတဲ့ဒီဇံစိတ်ကိုပြန်အာယုံပြုတာမဟုတ်ဘူးလား